invitation code ကြောင့်တင်ပေးတဲ့အခါမှာတချို့တွေကသူတို့ရဲ့ invitation code ကိုသူများတွေရဲ့ comment အောက်မှာလိုက်မှန်ပြီးတော့အကူအညီလိုက်တောင်းကြတယ်ပေါ့နော်အဲ့လိုအကူအညီလိုက်တောင်းတာကအကျိုးရှိမှာမဟုတ်ပါဘူးဘာလို့ဆိုဘယ်သူကမှအကောင့်တကြီးတကူတကောက်ဖွင့်ပြီးတော့ brother တို့ရဲ့ invitation code ကြီးကိုရိုက်ထည့်ပြီးမှမဟုတ်ပါဘူးအဲ့တော့မိမိကိုယ်တိုင်သာအကောင့်တင်5ခုဖွင့်ပြီးတော့ကြိုးစားကြည့်ဖို့အကြံပေးပါတယ်နောက်ပြီးတော့တချို့တွေက invite friend complete setup file နဲ့ invite friend unlock reverse from the daily game အဲ့ဒီနှစ်ခုကိုမရှင်းဖြစ်နေကြတာပါအဲ့ဒီနှစ်ခုကဘာလို့ရမလဲဆိုရင်ပထမဦးဆုံး invite friend complete setup file ကတော့ mission ကိုနှိပ်ပြီးရင်နောက်ဆုံးမှာ setup ဆိုတဲ့ဟာလေးတွေ့ရပါမယ် setup ကိုနှိပ်လိုက်ပါအဲ့ထဲမှာ setup 5ခုရှိပါတယ် setup 5ခုလုံးကိုပြီးမြောက်အောင်လုပ်ပေးရမှာဖြစ်ပါတယ်အကောင့်တစ်တစ်ခုက setup 5ခုပြီးတာနဲ့ coin 25ခုရမှာဖြစ်ပြီးအကောင့်တစ်5ခုလုံး setup 5ခုလုံးပြီးမှသာ coin 125ခုကိုရမှာဖြစ်ပါတယ် coin လေး125ခုရဖို့အတွက်လွယ်တော့လွယ်မနေပါဘူးနော်နောက်တစ်ခုအနေနဲ့ invite friend unlock reverse from the daily game ကဘယ်မှာသွားဆိုရမလဲဆိုရင် brother တို့နေ့စဉ်ဝန်ခံနေကြ daily game ဆိုတာလေးကိုနှိပ်ပြီးတော့ penalty ဝန်ခံပေးရမှာပဲဖြစ်ပါတယ်အကောင့်တစ်တစ်ခုက share chance ကိုရတဲ့အထိကန်နိုင်တာနဲ့coin 50ရမှာဖြစ်ပြီးတော့အကောင့်တစ်5ခုလုံး share chance ကိုရအောင်ကန်နိုင်ရင်တော့ coin 150ရမှာဖြစ်ပါတယ်ဒီနောက်ဆုံး3ခုကတော့အကောင့်တင်5ခုလုံး division 8 division 7 division 6ကိုရောက်အောင်ကန်ပေးရမှာဖြစ်ပါတယ်။ကန်တဲ့နေရာမှာလည်း AI division ပဲကန်ကန် PVP division ပဲကန်ကန်နှစ်ခုလုံးကန်လို့ရပါတယ်။ဘယ်ဟာကန်ကန်အဆင်ပြေပါတယ်။အဓိကကတော့အကောင့်တင်5ခုလုံး division 8 division 7 division 6ကိုရောက်ဖို့ပဲလိုပါတယ်။ဒီဗီဒီယိုလေးက brother တို့အတွက်အကျိုးရှိမှာဆိုရင်ကျွန်တော်ရဲ့ TikTok နဲ့ YouTube channel လေးကို follow နဲ့ subscribe လေးနှိပ်သွားပေးပါအောင်ဗျ။